အားလုံးမင်္ဂလာပါဒီနေ့တော့ကျွန်တော်တင်ပေးမယ့်သင်ခန်းစာလေးတစ်ခုကတော့ကျွန်တော်တို့ဒီမှာရှိတဲ့ Facebook page မှာကျွန်တော်တို့ထောင်ထားတဲ့ YouTube channel တစ်ခုကိုကျွန်တော်တို့ဟိုအသုံးပြုလို့ရအောင်ကျွန်တော်တို့ဟို link လုပ်မယ်ပေါ့နော်ချိတ်ဆက်မယ်ပေါ့ဘလို့ချိတ်ဆက်ရမလဲဆိုတာနဲ့ပတ်သက်ပြီးတော့ကျွန်တော်ဟို practical အနေနဲ့အားလုံးကိုဟိုပြသပေးမှာဖြစ်ပါတယ်ဒါကတော့ကျွန်တော်နမူနာပြသပေးထားတာပေါ့နော်ကျွန်တော်တို့ပုံမှန်ဆိုလို့ရှိရင်ကျွန်တော်တို့ဒီဘက်ကျွန်တော်တို့ရဲ့ဒီ tab ဒီမှာဒီ YouTube ဆိုပြီးတော့ကျွန်တော်တို့ channel မပါပါဘူးကျွန်တော်တို့အနေနဲ့ကျွန်တော်တို့ manual သွားပြီးတော့ add ပေးရပါပေါ့နော် manual သွားပြီး add ပေးလိုက်ပြီးဆိုရင်ကျွန်တော်တို့ဒီလို YouTube channel ဆိုပြီးတော့လို့ပေါ်လာမှာပဲဖြစ်ပါတယ်ကျွန်တော်တို့ရှိရတာ video တွေကိုသူတို့ဒီ YouTube channel ကနေတိုက်ရိုက်ကြည့်လို့ရတယ်ပေါ့နော်ဒီလို button လေးတစ်ခုကိုဟို app ပုံအနီလေးကိုကျွန်တော်တို့ link လုပ်ပုံလုပ်နေကိုကျွန်တော်ဟို practical အနေနဲ့ပြသပေးမှာဖြစ်ပါတယ်ဆိုရင်ကျွန်တော်ရဲ့ဒီ online ငွေချန်နီးများဆိုတဲ့ page ကကျွန်တော် YouTube channel အားဒီမှာ app ထားပြီးဖြစ်တဲ့အတွက်ဒါနဲ့မပြတော့ပါဘူးကျွန်တော်နောက်တဲ့ page တစ်ခုရှိပါတယ်ကျွန်တော်မြန်မာ ID group ပေါ့နော်ဒီမှာဆိုတော့ကျွန်တော်ဒီမှာကြည့်ကြည့်ပါကျွန်တော် YouTube မရှိသေးပါဘူးနော်ဒီမှာ YouTube channel မရှိသေးပါဘူးကျွန်တော်ဒီ page ကနေပြီးတော့ကျွန်တော်ခုနပြောတဲ့ဒီ YouTube channel လေးကိုကျွန်တော် app ပြပါမယ်အဲ့တော့ကျွန်တော်တို့ဒီမှာကို page share ရောင်းနေပြီဆိုရင်ကျွန်တော်တို့ဟိုအဓိက share မယ့်ဟာတော့ကျွန်တော် application share မှာပေါ့နော် YouTube app မယ်ဆိုရင် application share မယ်ကျွန်တော် YouTube tab ဆိုပြီးတော့ application လေးတစ်ခု share ပါမယ်။ဒီမှာ YouTube tab ပါ။ဒါလေးကိုကျွန်တော်နှိပ်လိုက်မယ်။နှိပ်လိုက်ပြီဆိုရင်ကျွန်တော်တို့ဒါ all မှာဒီမှာကျွန်တော်တို့ဒါသူ့ရဲ့ page ကြီးပါနော်။ဒီအရာကိုကျွန်တော်တို့မသွားပါဘူး။ကျွန်တော်တို့လိုချင်တဲ့ application ဖြစ်ပါတယ်။အဲ့တော့ဒီမှာကျွန်တော် application နေအောင်နှိပ်ပါမယ်။ဒီမှာ application မှာကျွန်တော်ထိတ်ဆုံးမှာဒီမှာသူပေးထားတာရှိပါတယ်နော်။ဒီမှာသူ business and page ဆိုပြီးတော့နော်။ဒီထိတ်ဆုံးမှာဒါသူ့ရဲ့ဒါ rating ကောင်းတဲ့ဟာကိုသူထိတ်ဆုံးမှာလေးထားပြီးထားတယ်ပေါ့။ဒီမှာကျွန်တော်တို့ဒီ application ကိုအသုံးပြုပါမယ်နော် YouTube tab ပေါ့ဒါကိုကျွန်တော် use နောက်လုပ်လိုက်ပါမယ်ဒီလို YouTube ဒီ application လေးကိုတုံးခြင်းအဖြစ်ကျွန်တော်တို့ရဒီကိုယ့်ရဲ့ customer ကြီးပေါ့နော်ကျွန်တော်တို့ရဲ့ YouTube channel ကိုကိုချင်မလား YouTube channel ရှိရဆိုရင် YouTube channel ကို customer ကြီးနဲ့ direct သွားစရာမလိုဘူးကိုတင်ထားတဲ့ YouTube channel ရဲ့ video တွေကိုကျွန်တော်တို့ Facebook မှာပဲအလွယ်တကူကြည့်နိုင်တယ်ပေါ့နော် Okay အဲ့ဒါဆိုရင်ကျွန်တော်နှိပ်လိုက်ပြီဆိုရင်ကျွန်တော်ဒီလိုပုံစံမျိုးလေးပေါ်လာပါမယ်ပြီးတော့ကျွန်တော်တို့ဒီ app this ကျွန်တော်ဒီ application ကိုကျွန်တော်တို့ page မှာ add မယ်ဆိုပြီးကျွန်တော်တို့နှိပ်လိုက်ပါမယ်ဒီကျွန်တော်အပြန်အောင်စာသားလေးပေါ့နော်ဒါလေးကိုနှိပ်လိုက်မယ်ဒါလေးကိုနှိပ်လိုက်ပြီဆိုရင်ကျွန်တော်တို့ဒီမှာ page ဘယ်နှခုရှိလဲပေါ့နော် page ကိုအမှားလဲဆိုပြီးသူလာပေါ်ပါလိမ့်မယ်အဲ့တော့ဒီမှာ Facebook page ကြီးကျွန်တော်ရွေးပါမယ်ဩ sorry နော်တစ်ချက်နှိပ်မိပါဒါကျွန်တော်ပြန်နှိပ်လိုက်ပါမယ်အဲ့ဆိုရင်ကျွန်တော်တို့ကဟိုဒီဘက်မှာ online ငွေရှန်နီးမြတ် page ကိုကျွန်တော် add ပြီးပါကြီးအဲ့တော့မြန်မာ ID group page မှာမရှိသေးဘူးပေါ့နော်ဒီမှာကျွန်တော်မြန်မာ ID group ကိုကျွန်တော် add လိုက်မယ်ရွေးလိုက်ပြီးပါလို့ရှိရင်ဒီမှာကျွန်တော်တို့ဒီ page မှာလုပ်မယ်ဆိုပြီးကျွန်တော်တို့ဒီမှာ app လုပ်လိုက်မယ်။ Okay ဒါဆိုရင်သူ processing လုပ်နေတဲ့အချိန်မှာဒီမှာ second ပိုင်းလေးပဲကြာပါတယ်เนาะဒီမှာ2 second 1 second နဲ့သူတွားနေတာဟာလေးပါ။သူ installation လုပ်နေရပါဘောเนาะ။ installation လုပ်ပြီးမှရင်ခုနလိုပဲဒီမှာကျွန်တော် YouTube channel တခုလာ app ပါပြီ။ခုနအားလုံးလည်းတွေ့လိုက်ပါမှာဒီမှာ YouTube channel လေးတခုလာ app ပါပြီ။ဒါပေမဲ့ကျွန်တော်တို့ channel ကဘယ်ဟာနဲ့ link လုပ်မလားဆိုတာပြီးကျွန်တော်တို့ကမပြောရသေးပါဘူး။အဲ့တော့ okay ကျွန်တော်မြန်မာ ID group ကိုကျွန်တော်ရှိမှာ YouTube channel တခုရှိရဲ့ဒီ YouTube channel မှာပဲကျွန်တော်မြန်မာ ID group ကိုကျွန်တော်တို့ဟိုက page လုပ်မယ်ပေါ့နော်ဒီ YouTube channel ကိုအပ်မယ်ပေါ့ဒီက app မနေရာလေးကဒီမှာ YouTube channel ID ဆွဲနေရာလေးမှာကျွန်တော်တို့အပ်မှာဖြစ်ပါတယ်ဒီစာသားလေးကိုကျွန်တော် delete လုပ်လို့ရပါတယ် delete လုပ်ပြီးတော့ကျွန်တော်တို့ရှိမှာဖန်တီးထားတဲ့ YouTube channel လေးရှိရပေါ့နော်ကျွန်တော် YouTube ကိုဝင်လိုက်မယ် youtube.com ပြီးရင်ကို channel ကိုကျွန်တော်သွားမယ်ဒါတော့အထူးသဖြင့်မိတ်ဆက်ပေးစရာမလိုပါဘူးဒါကျွန်တော်ရဲ့ channel လေးပါမြန်မာ ID group knowledge sharing ပေါ့နော်ဒီကနေပြီးတော့ကျွန်တော်ငွေရှာနည်းတွေရောဒီ ID နဲ့ပတ်သက်တဲ့အကြောင်းအရာတွေရောတခြားဘဟုသုတရစရာအကြောင်းအရာတွေအများကြီးကျွန်တော်သင်ကြားပေးနေပါတယ် Okay ဒီထက်ရောက်ပြီဆိုရင်ကျွန်တော်တို့ဒီ customer channel ဆိုတဲ့နေရာလေးကိုနှိပ်မယ်အဓိကကျွန်တော် ID ယူရမှာပေါ့နော်ဒီကျွန်တော်တို့ channel ID ကိုယူပေးရမှာပါနောက်ပြီးတော့ကျွန်တော်ဒီမှာ setting ပုံစံလေးကိုနှိပ်မယ်ပြီးတော့ကျွန်တော်တို့ account setting ကိုတွားမယ်account setting မှာကျွန်တော်ဒီအောက်ဆုံးမှာ advanced setting ဆိုတာရှိပါတယ်เนาะ advanced setting ကိုနှိပ်မယ်ခုနကသူပြောတဲ့အတိုင်းကျွန်တော်တို့ကဒီ channel ID ပေါ့เนาะ YouTube channel ID ကိုကျွန်တော်တို့ copy ကူးလာမယ်YouTube channel ID ဆိုတော့ဒီမှာပေါ့เนาะ YouTube channel ID လို့ရေးထားပါတယ်ဒါလေးကို copy ကူးမယ်ရမ်းလွယ်ကူးပါတယ် copy ကျွန်တော်တို့ခုနကနေရာလေးမှာကျွန်တော်တို့ paste လောက်လုပ်ပါမယ်ပြီးရင်ကျွန်တော်တို့ save setting ဆိုပြီးကျွန်တော်နှိပ်လိုက်ပါမယ်ဒါဆိုရင်သူက automatically ပေါ့နော်ကျွန်တော်တို့ auto ကျွန်တော်တို့ရဲ့ဒီ YouTube channel ကိုလိုက်ရှာပြီးသူ add လုပ်နေပါပြီ။ဟောဒါဆိုလို့ရှိရင်ကျွန်တော်တို့ channel လေးကဒီမှာဒီကိုရောက်လာပြီဖြစ်ပါတယ်။အဲတော့ကို customer အနေနဲ့ကိုယ့်ရဲ့ YouTube channel ကိုလည်းဒီဘက်မှာ tab value မှာသူတို့လိုက်ရှာပြီးတော့ YouTube channel ကိုလည်းအလွယ်တကူဝင်ရောက်ကြည့်ရှုနိုင်ပါတယ်။ဥပမာအဖြစ်ကျွန်တော်ကဒီ video လေးကြည့်မယ်ဆိုရင်နှိပ်လိုက်မယ်။ဒီမှာ video ပုံစံလေးပြောင်းသွားမယ်ပေါ့နော်။ဒီမှာစာသားလေးရောအကုန်လိုက်ပြောင်းသွားမယ်။ကိုတင်တဲ့ပုံစံလေးကြီး YouTube မှာကိုပြောတဲ့ပုံစံလေးအတိုင်းပဲ။
ဒီမှာပေါ့နော်အကုန်လိုက်ပြောင်းသွားပါမယ်ဒီမှာနောက်တစ်ခုနှိပ်ကြည့်မယ်အကုန်လိုက်ပြောင်းသွားပါဒါဆိုလို့ရှိရင်ကျွန်တော်တို့ Facebook page မှာကျွန်တော်တို့ရဲ့ YouTube channel လေးကိုကျွန်တော်တို့ link လုပ်တဲ့နည်းလေးကိုအားလုံးလည်းလွယ်ကူရိုးရှင်းတဲ့အတွက်အားလုံးလည်းနားလည်သဘောပေါက်ကြပြီလို့ထင်ပါတယ်။ဒါဆိုရင်ကျွန်တော်တင်ကန်းစာလေးကိုကျွန်တော်ဒီမှာရင်ရန်နာလိုက်ပါတယ်။တကယ်လို့ဟိုနားမလည်ဘူးအဆင်မပြေဘူးသဘောမပေါက်ဘူးဆိုလည်းကျွန်တော်ကိုဆက်သွယ်မေးမြန်းနိုင်ပါတယ်။ကျွန်တော်ဟိုအသက်နိုင်ဆုံးကျွန်တော်နားလည်အထိဟိုရှင်းပြပေးပါမယ်။အားလုံးကိုကျေးဇူးတင်ပါတယ်။